ဆိုလာစနစ်တက်ဆင်တဲ့အခါဈေးနှုန်းသက်သာတာထက်ပစ္စည်းအရေးသွေးနဲ့ဝန်ဆောင်မှုစိတ်ချရဖို့ကပိုပြီးတော့အရေးကြီးပါတယ်ဆိုလာစနစ်ဆိုတာကတစ်နှစ်နဲ့နှစ်ပဲအသုံးပြုမဲ့ပစ္စည်းမဟုတ်ဘဲနဲ့10နှစ်20နှစ်30ရေရှည်အသုံးပြုနိုင်မှုအထိရွေးထားတဲ့စနစ်ဖြစ်တာမလို့တက်ဆင်တဲ့အခါမှာဆိုလို့ရှိရင်ဈေးနှုန်းသက်သာတယ်ဆိုတဲ့အချက်တစ်ခုတည်းသာခြေခံလိုက်မယ်ဆိုလို့ရှိရင်နောက်ပိုင်းမှာပြန်လည်ပြပြင်ရတာတွေစောဆောင်ရည်ကျဆင်းတာတွေစတဲ့စနစ်ပစ္စည်းမှုတွေအကြောင်းကုန်ကျစရိတ်ပူများလိုက်နိုင်ပါတယ်အဆိုးဆုံးဆိုလို့ရှိရင်မီးလောင်တဲ့အထိပါဖြစ်နိုင်ပါတယ်ဆိုလာစနစ်တက်ဆင်ရမှာအင်မာတာဘက်ထရီဆိုလာတွေရဲ့အရည်အတွေစွမ်းဆောင်ရည်အမောက်ခံမှုအပိုင်းတွေကိုဒီခြားလေးကြည့်ပြီးတော့ရွေးချယ်သင့်ပါတယ်။နောက်ပြီးတော့ချိတ်ဆက်ပစ္စည်းတွေဖြစ်တဲ့ကျိုးတွေ breaker တွေ fuse တွေစတဲ့ accessory ပစ္စည်းတွေကိုလည်းအရည်သေးစိတ်ချတဲ့ပစ္စည်းတွေကိုလာရွေးချယ်ပြီးတော့တက်ဆင်သင့်ပါတယ်။သူ customer တွေဆိုလို့ရှိရင်ကုန်ကျစရိတ် short ချခြင်းလို့ဆိုပြီးတော့စေကတ်တွေ fuse တွေfire breaker တွေနဲ့ SPD လို့အရေးကြီးတဲ့ protection accessory တွေကိုဘယ်ပစ္စည်းလေးကတော့မထည့်တော့ဘူး။ဒါလေးကဖြုတ်လိုက်မယ်ဆိုပြီးတော့ကုန်ကျစရိတ်ကိုနည်းနိုင်နေများနဲ့အောင် short ချခြင်းနေတာကိုလည်းမကြာခဏတွေ့ရပါတယ်။ဒီ accessory ပစ္စည်းတွေရဲ့တန်ဖိုးကတောင်းကနန်းဝင်းကျလောက်တာရှိပေမဲ့ဖော့ဖြစ်လာတဲ့အခါမှာဆိုလို့ရှိရင်ဆိုလာစနစ်တစ်ခုလုံးကိုကောက်ွယ်ပေးနိုင်တဲ့အထိအရေးကြီးပါတယ်။မထည့်ထားဘူးဆိုရင်တော့ဆိုလာစနစ်သာမကပဲနဲ့လူကြီးမင်းတို့ရဲ့အိုးအိမ်ပိုင်ဆိုင်မှုတွေဆုံးရှုံးနိုင်တဲ့အထိအနေရှိပါတယ်။နောက်ထပ်အရေးကြီးတာကတော့တက်ဆင်ပေးမဲ့ technician နဲ့ company ဖြစ်ပါတယ်။ကျွမ်းကျင်တဲ့ technician တွေကစနစ်ကိုစံချိန်စံညွှန်းအတိုင်းတက်ဆင်ပေးနိုင်တယ်လို့နောက်မှာအဲ့ဒါတစ်ခုဖြစ်လာခဲ့မယ်ဆိုလို့ရှိရင်လည်းတာဝန်ယူပြီးတော့အချိန်မီဖြည့်ရှင်းပေးနိုင်တဲ့ company ကိုဒါရွေးချယ်သင့်ပါတယ်။ဒါကြောင့်ဆိုလာစနစ်တက်ဆင်တဲ့အခါမှာဆိုလို့ရှိရင်အရည်သွေးကောင်းတဲ့ပစ္စည်းတွေကိုအသုံးပြုပေးထားခြင်းကျွမ်းကျင်တဲ့ installation သိရှိခြင်းနဲ့ရေရှည် after sales service ကောင်းမွန်တဲ့ company ကိုဒါရွေးချယ်ဖို့အကြံပြုလိုပါတယ်။ဒီမင်းတို့အနေနဲ့ရည်သွေးပြည့်မီတဲ့ဆိုလာပစ္စည်းတွေနဲ့စိတ်ချရတဲ့ solar installation service ကိုရှာနေတယ်ဆိုရင်တော့ညီမတို့ရဲ့ Universal Solar မြန်မာကိုဆက်သွယ်နိုင်ပါတယ်။သိချင်တာလေးရှိလို့ရှိရင်လည်းကိုမမေးခဲ့လို့ရတယ်လို့ Messenger တွေ Viber တွေကနေလည်းအခမဲ့ဆွေးနွေးတိုင်ပင်နိုင်ပါတယ်။ Solar ဘူတူတာတွေနဲ့အသုံးဝင်တဲ့အကြံပြုချက်တွေကိုအမြဲရရှိဖို့ညီမတို့ရဲ့ Universal Solar မြန်မာ page ကို like and follow လုပ်ထားဖို့မမေ့ပါနဲ့နော်။